အားလုံးပဲမင်္ဂလာပါတက်ဆိုလို့ရှိရင်ညီမနေကြိုးစိုးလိုက်ပါတယ်ဒီနေ့ပြပြပေးမှာတော့နောက်ဆုံးတော့ sticker လမ်းလေးတွေနဲ့ emoji လမ်းလေးတွေပို့လို့ရအောင်လုပ်နည်းလေးပဲဖြစ်ပါတယ်အရင်ဆုံး application တစ်ခုသွားတောင်းမယ်ပေါ့နော် Play Store ထဲမှာ application ဆိုတာထက် keyboard ပေါ့နော် keyboard emoji လမ်းလေးတွေပါတယ် sticker လမ်းလေးတွေပါတဲ့ keyboard ပေါ့နော်အရင်တော့တို့သုံးနေတဲ့ keyboard အဟောင်းကြီးပဲသုံးမနေသင့်တော့ဘူးအခုနောက်ဆုံး2021 track keyboard လမ်းလေးတွေတွားပြီးတော့ Play Store ထဲမှာတောင်းမယ် emoji keyboard pro ဆိုတဲ့ application လေးပါemoji keyboard pro ဆိုတဲ့ application လေးကိုတစ်ချက်လောက် down ပေးပါ Play Store ထဲမှာ down ပြီးသွားလို့ရှိရင် application နဲ့ကိုတစ်ချက်လောက်ဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ဒီမှာ agree and continue ဆိုတာလေးကိုတစ်ချက်နှိပ်ပေးမယ်ပြီးလို့ရှိရင်ဒီအပေါ်ကနံပါတ်1ပေါ့နော် enable emoji keyboard pro ဆိုတာလေးနှိပ်လိုက်မယ်ခဏလောက်စောင့်ပေးပါနော်ဒီမှာဆိုလို့ရှိရင်ဒီ keyboard ကို on ခိုင်းတာပေါ့နော်ဖွင့်ခိုင်းတာဒီမှာ emoji keyboard pro ဆိုတဲ့ဟာလေးပေါ့နော်ဒုတိယမြောက် G keyboard ရဲ့အောက်မှာအဲ့ဒါလေးကိုတစ်ချက်လောက် on ပေးလိုက်ရုံပဲ okay ဆိုတာလေးပေးလိုက်ပါokay ပေါ့နော်ပြီးရင်ဒီမှာနံပါတ်2က switch to emoji keyboard pro ဆိုတာလေးကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဒီမှာလဲဒီမှာအသေးပုံလေးနဲ့ emoji keyboard လေးကိုအမှန်လေးတစ်ချက်ချစ်ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ကြညာလေးတွေကိုကြော်ပေးလိုက်ပါဒါဆိုရင်တော့ရသွားပြီပေါ့နော် keyboard လေးပါဒီ keyboard လေးကဘယ်လိုပြောရမလဲ design နဲ့ဆန်းတယ်ပြီးလို့ရှိရင်သုံးရလည်းအရန်လွယ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင် theme ဆိုတာကြတော့ဒီကဘယ်လိုပြော keyboard ရဲ့ background ပေါ့နော်ဒီမှာ keyboard design တွေဘယ်လို design ထားမလဲကိုကြိုက်တဲ့ design ထားလို့ရတယ်အောက်မှာလည်းအများကြီးရှိရပေါ့နော်ကိုမကြိုက်မချင်းရွေးလို့ရပါတယ်နှလို့စေတော့ရိုးရှင်းချင်းဒီဟာလေးပဲထားလိုက်မယ်ပေါ့နော်ဒီမှာ download ဆိုတာလေးကိုနှိပ်လိုက်ပါပြီးလို့ရှိရင်ဒီဘက်ကတော့ sticker ပေါ့နော်ဒီမှာ sticker ဆိုရင်လည်းဒီပုံလေးကိုကြည့်လိုက်ပါ sticker ဆိုလဲဒီမှာလမ်းလေးတွေပေါ့နော်အဲ့ဒါလေးကို download ဆိုတာလေးနှိပ်လိုက်ရုံပဲ download ဆိုရလဲအရမ်းမြန်တယ်ပေါ့နော်ဒီမှာ sticker လမ်းလေးတွေအများကြီးရှိရယ်ဒီမှာ sticker လမ်းလေးတွေကိုကိုယ်စိတ်ကြိုက် download ဆွဲရုံပါပဲဒီမှာ Christmas emoji ဆိုတဲ့ဟာလေးကိုလည်း download ဆွဲလိုက်မယ်sticker လေးတွေအများကြီးဒါဆိုလဲ beach ပေါ့နော် download တစ်ချက်ဆွဲလိုက်မယ်ကိုစိတ်ကြိုက်ကိုကြိုက်တဲ့အကုန် like ဆွဲလို့ရပါတယ်ဒီမှာဆိုလဲ princess ဒါလေးဆွဲလိုက်မယ်ဒီမှာကျတော့ emoji လေးတွေပေါ့နော်ဒါဆိုရင်ဘယ်လိုရမရ messenger တွေကိုစာသွားပို့ကြည့်မယ်ပေါ့နော်ကို keyboard အဆင်ပြေလားဘာညာစမ်းကြည့်မယ်ဒီမှာဆိုလို့ရှိရင်လည်း keyboard မဆန်းခင်ပေါ့နော် keyboard မဆန်းခင်ကိုယ့်ရဲ့နောက်ခံပုံနဲ့ keyboard ကိုလှုပ်ချင်တဲ့လူတွေများရှိလို့ရှိရင်ဒီအလဲကပေါ့နော်အဝိုင်အောင်ဝိုင်းလေးပေါ့အဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်ဒါကိုယ့်ပုံနဲ့ကိုကြိုက်တဲ့ဒီထဲကကိုကြိုက်တဲ့ပုံကိုရွေးပြီးတော့လှုပ်လို့ရပါတယ် keyboard ဖန်နီးလို့ကိုနောက်ခံပုံကိုရီးစားပုံဖြစ်ဖြစ်ထားပြီးတော့ keyboard design လေးတွေအဲ့မှာအကုန်ရှိရပေါ့နော် font size ရွေးမလားပြီးလို့ရှိရင်ဘယ်လိုလေးဘာရောင်လေးထားမလဲအကုန်လုံးအဲ့မှာသွားပြီးတော့ဖန်နီးလို့ရပါတယ်ဖန်နီးခြင်းတဲ့လူတွေရှိရင် messenger တွေကိုရောက်ပြီးပေါ့နော်တစ်ချက် keyboard ကိုစမ်းကြည့်မယ်ဆိုတော့လာချင်းတော့ဒီလိုပုံလေးဖြစ်နေလိမ့်မယ်အဲ့ဒါဆိုရင်ဒီဘယ်ဘက်အပေါ်ဆုံးတောင်းကဒီ sticker ပုံစံလေးပေါ့နော်အဲ့လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီမှာ theme ဆိုတာလေးရှိရပေါ့နော်အင်ကြီးပုံစံလေးပါအဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒါ keyboard နောက်ခံ background တွေပေါ့နော်ဆောနာဟို application ထဲမှာရွေးခဲ့ပေမဲ့ဒီမှာလည်းတစ်ချက်ပြန်ရွေးပေးမယ်ပေါ့နော်ဒါဒီမှာ
ကိုရွေးထားတဲ့ဟာတွေရှိရဲမကြိုက်သေးဘူးဆိုရင်ဒီမှာအပေါင်းလေးကိုထပ်နှိပ်ပြီးတော့အဲ့ထဲမှာကိုကြိုက်တာရွေးလို့ရတယ်ဒီပန်းရောင်လေးကိုအမှန်ကျလေးနှိပ်ပြီးလိုက်ရုံပဲကီးဘုတ်လေးကဒီလိုလေးပြောင်းသွားပြီပေါ့နော်ဒါကီးဘုတ်လေးကပြောင်းသွားပြီ emoji လေးတွေပို့မယ်ဆိုရင်ဒီဘက်က1 2 3ဆိုတာရဲ့ဘေးကဒီမှာအသေးပုံအဝါရောင်လေးရှိရပေါ့နော်အဲ့လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာ emoji လေးပေါ့နော်ဒါတွေကတော့ messenger ဟိုင်းနဲ့မထူးဆန်းပေမဲ့ဒီမှာဒီဘက်ကသပင်ပုံစံလေးနဲ့မြင်လားမသိဒီမှာသပင်လေးနဲ့ emoji လေးတွေကသပင်လေးပါသွားပြီဒီဇိုင်းဆန်းတယ်ပေါ့နော်ဒီဘက်ကလည်းဒီလို emoji လေးတွေရောဒီမှာ emoji လေးအများကြီးပါပဲဒီမှာမျိုးပေါ့နော်ဒါဒီလို emoji ဆန်းဆန်းလေးတွေလည်းပို့လို့ရတယ်ဒါကတော့ emoji ပေါ့နော်ဒါကတော့ sticker ပေါ့နော်sticker မှာဆိုရင်ဒီမှာဆုံးတာ princess ဆိုတာကို download ဆွဲထားတဲ့အတွက်ဒီမှာ princess မင်းသမီးလေးတွေဒီဘက်ကကမ်းကြီးပေါ့နော်ဒီမှာ beach ဒါကတော့ Christmas design လေးပါ Christmas design နန်းလေးဒီမှာဆိုလို့ရှိရင် sticker လေးပေါ့နော်ဒီဟာလေးပို့ကြည့်မယ်sticker လေးပေါ့နော်ဒါ sticker design လေးတွေပါရှိသေးလဲဆိုတာတစ်ချက်ထပ်ကြည့်မယ်ပေါ့နော်ဒီဘက်မှာ gift ဆိုတာလေးလည်းရှိရဲဒီမှာ art ဆိုတာလေးပေါ့နော်ဆိုတာတော့ဒီလို design လေးတွေပါဒါကြိုက်တဲ့လူတွေအတွက်ပေါ့နော်ဒီမှာဆိုရင်miss you ဆိုတာလေး miss you ဆိုတာလေးကိုနှိပ်ပြီးတော့ပို့ကြည့်မယ်ပေါ့နော်ဒီလိုလေးတွေပါဒါဒီမှာဆိုလည်းအများကြီးရှိရပေါ့နော်ဒီမှာသူနဲ့ပတ်သက်တဲ့ design တွေအများကြီးရှိရဲဒီဘက်မှာရောဒီမှာthank you ဆိုရင်လည်းဒီလို design လေးတွေပေါ့နော်ကြိုက်တဲ့လူတွေအများကြီးရှိရဲထပ်ပြီးတော့လည်း download ဆွဲခြင်းဆွဲလို့လည်းရပါတယ်ဒါရင်ကိုတော်တော်များနေပေါ့နော် design တွေကဒီမှာအဲ့လို design လေးတွေကြိုက်တဲ့လူတွေအတွက်ဒီလို design လေးတွေလည်းရှိမယ်ပြီးလို့ရှိရင်ဒါကကြတော့အင်္ဂလိပ် font ဖြစ်နေတာပေါ့နော်ဒါဗမာ font ကိုပြောင်းကျင်လို့ရှိရင်ကျွန်တော်တို့ဒီဆောနာလိုပဲဒီဘယ်ဘက်အပေါ်ဆုံး sticker ပုံစံလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ language ဆိုတာလေးရှိပါတယ် language ဆိုတာလေးကိုဝင်လိုက်မယ်ဝင်ပြီးလို့ရှိရင် more ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ပြီးလို့ရှိရင်ဘာမီဆိုတာကိုလိုက်ရှာမယ်ဒီမှာဘာမီမြန်မာဘာသာ Unicode ရှိရဲဇော်ကြီးရှိရဲပေါ့နော် Unicode ပဲသုံးကြပါ Unicode ကကောင်းပါတယ် Unicode ဆိုတာလေးကိုအပ်လိုက်လို့ရှိရင်ဒီမှာရသွားပြီပေါ့နော်ဒီ keyboard မှာတခုနည်းနည်းအဆင်မပြေတာဗာလဲဆိုဒီလိုဗမာ font နဲ့Gboard တွေလိုပေါ့နော်ဒီလိုဗမာ font နဲ့အင်္ဂလိပ် font လို့နှစ်ခုလုပ်လို့မရဘူးဗမာ font ဆိုလဲဒီမှာဗမာ font နဲ့ဒီလိုကျန်တာကတော့အကုန်အဆင်ပြေဗမာ font နဲ့ရိုက်အောင်ပဲဒါပေမဲ့အရင်ပြဿနာကြီးမားမားတော့မဟုတ်ပါဘူးပေါ့နော်ဒါအင်္ဂလိပ်လိုရေးမယ်ရိုက်မယ်ဆိုလဲတော်တော်များများပြောကြတာတော့လို့ morning ဘာညာအဲ့လိုစကားတွေလောက်ကတော့ဒီဘက်ကမြန်မာဘာသာ Unicode ဆိုတဲ့ဘေးကအသေးပုံလေးရှိရပေါ့နော်အတန်သွင်းပြီးတော့တစ်ချက်အင်္ဂလိပ်လိုပြောလို့ရတယ်အသေးပုံလေးကိုတစ်ချက်ဖိလိုက်မယ်ဖိလိုက်လို့ရှိရင် why using the s ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဒါလေးကိုတစ်ချက်ပြန်ဖိမယ်ပေါ့နော်အင်္ဂလိပ် font နဲ့ဗမာ font တွဲသုံးလို့မရပေမဲ့လူတော်တော်များများဒီအသုံးပြုတဲ့ morning good night ဘာညာအဲ့လိုပဲလုပ်လို့ရရပေါ့နော်တွဲသုံးလို့မရဘူးဆိုတာလဲဒါအင်္ဂလိပ် font ကိုပြန်ပြောင်းလို့ရပါတယ်ပေါ့နော်အဲ့လိုမျိုးပေါ့နော် तू ကအတန်ထွက်တိုင်းဒီလိုမျိုးလိုက်ပြီးတော့ဟိုလိုမှန်တယ်ပေါ့နော်ပြောသမျှအဲ့လိုမျိုးအရင်ပြဿနာမရှိဘူးဒီ font တွဲသုံးလို့မရဘူးဆိုပေမဲ့
စာရေးရတာတက်တာသေးရပေါ့နော်အဆင်ပြေရဲ့ဒါမှမဟုတ်လဲအဲ့လိုမဟုတ်ဘူးအင်္ဂလိပ်ဟာတခြားပြောချင်တာဆိုလဲရတယ်စောနာလိုပဲဘယ်ဘက် sticker ပုံလေးကိုနှိပ်လိုက်မယ်ဒီမှာ language ဆိုတာလေးတွေဝင်ပြီးတော့ဒီမှာအင်္ဂလိပ်ဆိုတာလေးကိုအမှန်ချစ်လိုက်တာနဲ့အင်္ဂလိပ်ဖောင်ပြောင်းသွားပြီပေါ့နော်ဟိုအဲ့မှာသွားပြီးတော့အဲ့လိုမျိုးမပြောင်းကျင်လို့ရှင်စောနာလိုလေးတစ်ချက်လုံးလို့ရတယ်ဆိုတာပြောပြတာပါဒီ keyboard မှာဆိုရင်လည်းဒါ translate တွေပါရောတခါတည်းပါပြီးသားပေါ့နော်ဆောနာလိုပဲဒီဘက်ဘယ်ဘက်တောင်းဘယ်ဘက်ထိပ်ဆုံးဟာလေးတွေဝင်လိုက်မယ်ဝင်ပြီးလို့ရှိရင် translate ဆိုတာလေးရှိရပေါ့နော်ဒီမှာ translate ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ဒီကကျတော့ auto ဆိုဒီမှာကိုကအင်္ဂလိပ် form ဖြစ်တဲ့အတွက်အင်္ဂလိပ်လိုရိုက်မှာပေါ့နော်ဒီမှာ hello ဆိုပြီးရိုက်လိုက်မယ်ရိုက်ပြီးတော့ဒီဘက်ကကိုကဘယ်ဘာသာ translateပြန်ကျင်တာလဲပေါ့နော်ဒီမှာတစ်ချက်မကောင်းတာတော့ပေါ့နော်ဗမာမပါပါဘူးဒီဘက်ကဗမာလိုလဲရိုက်လို့မရဘူးဟိုဘက်ကဗမာစာကိုလည်းပြောင်းလို့မရဘူးပေါ့နော်ဒီမှာကိုရီးယားဂျပန်အင်္ဂလိပ်ဘာညာ Chinese အဲ့လောက်ပဲအဲ့လို Spanish အဲ့လိုပဲပါရပေါ့နော်ဗမာကတော့မပါသေးပါဘူးအဲ့တော့ Japanese ရွေးလိုက်မယ် okay ဆိုပြီးတော့ပေးလိုက်မယ် translate ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်ဒီမှာ send ဆိုတာလေးကိုနှိပ်ပြီးတော့လိုလေးပို့လိုက်လို့ရှင်ဒါဂျပန်လို hello ဆိုပြီးတော့သူ့ကိုသွားလောက်တာပေါ့နော်ဒါကတော့ကိုတိုင်းမဲ keyboard လေးကိုတစ်ချက်လောက်စမ်းပြီးတော့ဒါသုံးကြည့်စမ်းလုပ်ကြည့်ပေါ့နော်ဒါတော်တော်လေးတော့အဆင်ပြေပါတယ်နည်းနည်းပါးအဆင်မပြေတာလေးရှိပေမဲ့တော်တော်များများတော့အဆင်ပြေတယ်ဒီဇိုင်းလည်းတော်တော်ဆမ်းပါတယ်ဗီဒီယိုလေးကိုကြည့်ရင်လည်းအနီရောင် subscribe လေးကိုနှိပ်ခဲ့ပေးကြပါဦး